ပစည်းကြီးရွာဖြစ်စဉ်ပါဝင်စကောင်စီရဲ့မြန်မာပြည်သူတွေအပေါ်ဖိနှိပ်တပြတ်မှုအားလုံးကိုတာဝန်ယူမှုတာဝန်ခံမှုရှိစေပြည်ထောင်နိုင်ငံကရရနီလန်းနဲ့ဆက်လက်လှုပ်ဆောင်သွားမယ်လို့ကုလဆိုင်ရာပြည်ထောင်အမြဲတမ်းကိုယ်စားလှယ်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့သုဒ္ဓချမ်းသာပေးပို့ထားပါတယ်ရှင်စကိုင်းတိုင်းကမ်းဘလူးမြို့နယ်ပစည်းကြီးကြီးရွာကိုစစ်ကောင်စီကဧပြီ17ရက်နေ့မှာလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်လက်ရှိအချိန်ကြီးတေဆုံးပြည်သူ168ယောက်ထိရှိလာပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒေသစံတော်ချိန်ဧပြီ13ရက်နေ့မနက်ပိုင်းကအမေရိကန်ပြည်ထောင်စုနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှသတင်းစာရှင်းလင်းပွဲတရပြုလုပ်ခဲ့ပြီးကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းနဲ့ကုလသမဂ္ဂဆိုင်ရာဗြိတိန်အမြဲတမ်းကိုယ်စားလှယ်တန်မတ်ကြီး Mrs. Barbara Woodward တို့ကသတင်းမီဒီယာတွေရဲ့မေးမြန်းချက်တွေကိုပြန်လည်ဖြေကြားခဲ့ပါတယ်စစ်ကောင်စီရဲ့ဆိုးရွားတဲ့လုပ်ရက်တွေကိုကုလလုံခြုံရေးကောင်စီကအလင်းမြတ်ရေးယူဖို့နဲ့သူတို့လောရက်တွေအတွက်တောင်းယူတောင်းခံမှုရှိစေရေးဗြိတိန်နိုင်ငံကရာနီလန်နဲ့ဆက်လက်လှုပ်ဆောင်သွားမယ်လို့ဗြိတိန်အမြဲတမ်းကိုယ်စားလှယ်တန်မတ်ကြီး Mrs. Barbara Woodward ကပြောဆိုခဲ့ပါတယ်စစ်တပ်ရဲ့တိုက်လေယာဉ်တွေကဘုံကျဲတိုက်ခိုက်ခဲ့ပြီးတပ်ရှင်ဂျန်ရစ်သူတွေထပ်ပြီးတင်းရှောင်ဖို့စူးစမ်းနေသူတွေကိုစစ်ရဟတ်ယာဉ်တွေနဲ့ချက်မှန်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အခုအချိန်ထိတေဆုံးသူ168ယောက်အထိရှိနေတယ်လို့သိရပါတယ်။စစ်တပ်ကလည်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးမငင်းဆန်ခဲ့ပါဘူး။အစုလိုက်အပြုံလိုက်တပ်ဖြတ်မှုကျူးလွန်တာကိုဝန်ခံခဲ့ပါတယ်။ပြည်ထောင်နိုင်ငံအနေနဲ့ကလင်းငယ်တွေနဲ့လက်နက်မဲ့ပြည်သူတွေကိုသူရဲဘော်ကြောင့်တိုက်ခိုက်ခဲ့တာကိုပြင်းပြင်းထန်ထန်ကန့်ကွက်ရှုံချပါတယ်။ဒီလောက်ရဟပြည်ပဆိုင်ရာဥပဒေကိုချိုးဖောက်တာဖြစ်ပြီးဘလို့မှခုခံချေပနိုင်မဲ့အကြောင်းရင်းမရှိပါဘူး။ပြည်ထောင်နိုင်ငံအနေနဲ့စစ်တပ်ကမြန်မာပြည်သူတွေအပေါ်ဖိနှိပ်ခဲ့တဲ့လောက်ရအားလုံးအတွက်တာဝန်ယူမှုတာဝန်ခံမှုရှိဖို့ရရနီလန်းနဲ့ဆက်လက်လှုပ်ဆောင်သွားပါမယ်။ဆရာနာဒေမီနောက်ပိုင်းမြန်မာစစ်တပ်စီကိုလက်နက်နဲ့တိုက်ခိုက်ရေးကိရိယာတွေရောက်ရှိနေတဲ့လမ်းကြောင်းတွေကိုပိတ်ဆို့ဖို့စစ်ကောင်စားတွေပါဝင်ဆက်ဆက်သူလူပုဂ္ဂိုလ်အယောက်20နဲ့အဖွဲ့အစည်း29ခုထိဗြိတိန်အစိုးရကအရေးယူပိတ်ဆို့တာတွေပြုလုပ်ခဲ့ပါတယ်။ပစည်းကြီးကျေးရွာပစ်ခတ်မှုမှာမြို့သားညီညွတ်ရေးအစိုးရ NUG ကလက်ခံရရှိထားတဲ့သတင်းအချက်အလက်တွေအရရွာသူရွာသား168ယောက်တည်ဆုံးခဲ့ပြီးအဲ့ဒီထဲမှာကလေးငယ်35ယောက်အမျိုးသမီး28ယောက်ပါဝင်ခဲ့ပါတယ် On behalf of the people of Myanmar ကျွန်တော်အနေနဲ့နိုင်ငံတကာအတိုင်းဝိုင်းအထူးသဖြင့်ကုလလုံခြုံရေးကောင်စီအနေနဲ့မြန်မာပြည်သူတွေရဲ့တပ်အုပ်ဝင်တွေကိုကတင်ပေးဖို့စစ်အာဏာရှင်ရဲ့ပြစ်ဒဏ်ခတ်ခံရမှုကင်းလွတ်နေတာကိုပြည်တိုင်းအဆုံးသတ်နိုင်ဖို့မြန်မာပြည်သူတွေကိုယ်စားတောင်းဆိုလိုပါတယ်ဒေတာတွင်မတည်ငြိမ်မှုပိုဆိုးရွားလာတာတွေကိုကြိုတင်ကာဝန်နိုင်မဲ့ထိရောက်တဲ့အရေးယူဆောင်ရွက်မှုတွေချက်ချင်းဆောင်ရွက်ပေးဖို့တောင်းဆိုချင်ပါတယ် of the region အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီရဲ့မှတ်တမ်းတွေနဲ့သတင်းမီဒီယာတွေမှာဖော်ပြချက်တွေအရ2023 January လကနေ March လအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုစုစုပေါင်း56ကြိမ်ရှိခဲ့ပြီးဆရာနာသိမ်းမှုနှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေဟာ66ကြိမ်အထိရှိခဲ့ပါတယ်။ကုလလုံခြုံရေးကောင်စီ၊ကုလလူ့အခွင့်အရေးကောင်စီတို့အပါအဝင်နိုင်ငံတကာကမြန်မာစစ်တပ်ကိုအကြမ်းဖက်လုပ်ရက်တွေရပ်တန့်မှုအကြိမ်ကြိမ်တိုက်တွန်းခဲ့ပေမဲ့စစ်ကောင်စီကမထင်မဲ့မြင်ပြုပြီးတိုက်ခိုက်မှုတွေကိုအရှိန်ဟုန်ဆက်လက်မြင့်တင်နေတယ်ဆိုတာသူတို့လုပ်ရက်တွေကအတိအလင်းပြသနေတယ်လို့တာမတ်ကြီးဦးကျော်မိုးထွန်းကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ကျွန်တော်တုဒ္ဒချန်သာပါ။